ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အက်တစ် news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေ့ချထားတဲ့တဲ့င်းကတော့အင်းစိန်ထောင်ဝန်တန်30နီးပါးထွက်ပြေးဆိုတဲ့တဲ့င်းမင်္ဂလာဂျုံတွင်စစ်တပ်ကတပ်ပိုင်မြေလို့ဆိုကရက်ကွက်9ခုကိုရှနေည12နာရီမှာအပေးဖြတ်သိမ်းဖို့အတွက်စစ်တပ်အမိန့်ပေးဆိုတဲ့တဲ့င်းကြောင်းရာတွေကိုတက်ဆက်ပေးခြင်းပါတယ်ရှင်သဆွေနော်ဒီနေ့တက်ဆက်ပေးမဲ့တဲ့င်းကြောင်းရာလေးကိုစတင်လိုက်ရအောင်ရှမ်းကုန်းတိုင်းအင်းစိန်မြို့နယ်မှာရှိတဲ့အင်းစိန်ချင်းထောင်နယ်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်း30နီးပါးကနှွေမာလာတတိယပတ်တည်းမှာထွက်ပြေးသွားကြရတယ်လို့အချင်းထောင်ဝန်ထမ်းတဦးကပြောပါရတယ်။သူတို့တွေကထွက်ဆတဲ့နေသူတွေလည်းရှိတယ်လို့တချို့ကတော့ကြောင်းတက်မယ်ဆိုပြီးတော့အပြင်ထွက်သွားချိန်မှာပြန်မလာတော့ဖြစ်တယ်လို့သိရပါရတယ်။ဝန်ထမ်းမိသားစုနဲ့ရှေ့နေဝင်ထွက်ပေါက်တွေမှာလည်းထွက်ပြေးသွားတဲ့သူတွေရဲ့စိတ်တွေကိုကတ်ထရာတွေ့ရပါရတယ်။အိမ်နားမှာစစ်တကသူရဲ့လူတွေစောင့်နေတာသူတို့ထိုင်နေနားမှာဆိုတော့ပုံတော့ရှိုင်းမရဘူးလို့အင်းစိန်ထောင်ဝန်ထမ်းတဦးကပြောပါရတယ်။အင်းစိန်ထောင်ကနေတာဝန်မထမ်းဆောင်နိုင်တော့တဲ့အတွက်ကြောင့်ထွက်ပြေးသွားတဲ့ဝန်ထမ်းတွေထဲမှာအမျိုးသမီးဝန်ထမ်းလည်းပါဝင်တယ်လို့သူကပြောပါရယ်တာဝန်ဝန်ထမ်းထွက်ပြေးသွားတဲ့စင်းတွေကိုနှွင်ပါလာ19ရက်နေ့မှာစတင်စကတ်ထားပြီးရဖြစ်ပြီးထွက်ပြေးသွားတဲ့ဝန်ထမ်းအင်အားတွေကိုပြန်လာရင်အကြောင်းကြားဖို့ထောက်အနာပိုင်တွင်နဲ့စစ်ကောင်စီကအတိပေးထားတယ်လို့သိရပါရယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီလက်ထက်တာဝန်မထမ်းဆောင်လို့တဲ့ဝန်ထမ်းတွေကအကြမ်းမဖက်အာဏာဖိစိုင်းလှုပ်ရှားမှုစီရီယံဝန်လာရနဲ့တိမ်းနဲ့ချီရှိနေရဖြစ်ပြီးတော့အမျိုးသားညီညွတ်အစိုးရရဲ့အချက်လက်တွေအရသိရှိရတာလည်းဖြစ်ပါရဲ့ရှင်နောက်ထပ်တင်ဆက်ပေးချက်နဲ့တရင်ချောင်းရကတော့မင်္ဂလာတုံတွင်စစ်တပ်ပိုင်မြေလို့ဆိုကရက်ကွက်9ခုကိုရှနေညာ7နာရီမှာအပြီးဖြတ်သိမ်းပေးဖို့အတွက်စစ်တပ်ကအမိန်ပေးစနနာရှိကြော်လရှိမရှိပြောင်းသေးတော့အဆောင်နဲ့ပစ္စည်းအလုံးစစ်တက်ကသိမ်းယူမယ်မိရှုမယ်လို့ဆိုဆိုတဲ့တဲ့င်းကိုတက်ဆက်ပေးချင်ပါရဲ့ရှင်။ရှန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ပြမပင်ကျေးရွာအုပ်စုကိုစစ်တက်ကနေတပ်ပိုင်မြေကျူးကျော်ရလို့ဆိုကဖျက်သိမ်းခိုင်းသည့်ရက်ကွက်9ခုအင်ချီ1000နီးပါးရှနေညာ7နိုင်မတိုင်မီအပြစ်ဖျက်သိမ်းမှုအတွက်စစ်ကောင်စီကနေအမိန်ပေးလာပြီးတော့ညာ7နိုင်ကျွာနဲ့တပ်ပိုင်မြေပေါ်မှာရှိတဲ့အဆောင်နဲ့ပစ္စည်းတွေအလုံးစစ်တက်ကသိမ်းယူမယ်လို့အမိန်ပေးနေကြောင်းသိရပါရယ်။ဒီညာ7နာရီပစ္စည်းတွေအကုန်သိမ်းယူပါညာ7နာရီကျော်လို့ဒီမြေပေါ်ကနေထွန့်ပေးရင်မြေကြီးပေါ်ကပစ္စည်းအလုံးကသူတို့ဟာပဲလို့ပြောတယ်ဘူရိုဇိုင်းနဲ့လန်ထိတ်မှာလာရက်နေရလို့အတော်ကိုရှုံးပါတယ်တွေလို့ဒေသခံတူကပြောပါတယ်တခြားဒေသခံတူကလည်းမင်္ဂလာတုံပြမပင်အုပ်စုမှာရှိတဲ့အိမ်တွေကိုဒီညာ7နာရီနောက်ဆုံးထားပြီးအတင်းရွှေ့ခိုင်းနေတယ်အစကနွေမာလာ22ရက်နေ့နောက်ဆုံးဆိုပြီးတော့အခုဒီညမရွှေ့ရှင်အကုန်ပြီးတင်ရှုမယ်လို့ပြောနေပါဗျ။လက်ရှိမှာရှက်ွက်ကြီးအတွင်ပြည်သူတွေကနေမမီတို့ရဲ့နေနေကိုဖျက်၍ပြောင်းရွှေ့လာလို့ရှိတဲ့ကဲတော့ပြောင်းရွှေ့မှုမလုပ်ဘဲနဲ့အသေးခံမယ်လို့ပြောဆိုနေတဲ့သူတွေလည်းရှိကြောင်းပြည်သူတွေညင်ညွတ်တော့ရှက်ွက်တချို့မှာတော့ဖိအားပေးမှုတွေမရှိကြောင်းသိရပါဗျ။ဖြတ်တဲ့သူတွေကလည်းဖြတ်နေကြပြီးမဖြတ်တဲ့သူတွေကလည်းဖြတ်ဘူးတိုင်လည်းတိမ်မဲသွားစရာလည်းနေစရာလည်းမရှိဘူးဆိုတဲ့သူတွေလည်းရှိတယ်မနေ့ပြန်ဘာဆက်ဖြစ်မလဲတော့မသိဘူးလို့မူလကနွေမာလာ22ရက်နေ့ဒေးရွှေ့ပေးထားတာအခုကဒီည7နာရီချက်ချင်းကြီးထပြောင်းခိုင်းနေရလို့ပြည်သူတို့ကပြောပါတယ်မူလကစစ်တပ်ကနွေမာလာ18ရက်နေ့နေအိမ်တွေကိုဖျက်သိမ်းမှုအမိန်ထုတ်ခဲ့တော့လဲရက်ကွက်9ခုကပြည်သူအများစုဖျက်သိမ်းပေးခြင်းမရှိဘဲခြေနေကိုစောင့်ကြည့်ကြကြောင်းထိုကြောင့်နွေမာ22ရက်နေ့ကိုစစ်တပ်ကအပြီးဖျက်သိမ်းပေးရန်ထပ်မံဖိအားပေးလာခဲ့ရာည12နာရီမတိုင်မီဖျက်သိမ်းမှုအတွက်စစ်တပ်ကအမိန်ထုတ်ပြန်လာပါတယ်။မြေက20လောက်ရှိနေပြီဖုန်ကြီးကျောင်းတွေဆိုတာကလည်းအခိုင်အမာကြီးတွေလှူဒန်းထားတဲ့သူတွေနဲ့တိစောက်ထားတာအရင်ဆိုင်ပြိုးမြေတွေဥယျာဉ်ခြံတွေပိုင်းရှင်မြေစလစ်တွေလည်းရှိတယ်အဲ့ဒါကပိုင်းရှင်တွေကလှူကြတော့ဖုန်ကြီးကျောင်းတွေဒီလရှင်ကျောင်းတွေဆောက်ထားတာ60လောက်တော့ရှိမယ်။အခုဖြတ်မယ်လို့စစ်တပ်ကဖြတ်ခိုင်းတဲ့အထက်မှာဖုန်ကြီးကျောင်းဒီလရှင်ကျောင်းတွေအကုန်ပါတယ်။တန်ဃာတွေကတော့တန်ဃာမဟာနာယကမြို့နယ်တိုင်းခရိုင်ပဟိုအဆင့်ဆင့်တင်ပြနေတဲ့စစ်တပ်ကနေဖြတ်ဖို့အတွက်ပဟိုရီဘူရိုဇိုင်းနဲ့ပြင်ဆင်နေပါတယ်ထွက်ပြေးမင်္ဂလာတုံမြို့နယ်ပြမပင်ကျေးရွာအုပ်စုမြဲမြံအောင်ရက်ကွက်ခါလာရှာရက်ကွက်နဲ့စံသမားရက်ကွက်ခုံညင်းနေရက်ကွက်ညရီရက်ကွက်စာတီရက်ကွက်ငါးရက်ကွက်ကကျူးကျော်လို့ဆိုကနွေမာ22ရက်နေ့အပိတိုင်ဖြတ်သိမ်းနေကြောင်းသိရပါတယ်အတန်ဆက်ဆက်တင်နဲ့ဖြတ်သိမ်းပေးဖို့ကြင်ညာပါတယ်အဲ့ဒီမြေကနေခရိုင်ရှုံးမှာ90ဒီဂရီစာချုပ်ထားပြီးသားပါ2014မှာကတော့ကျူးကျော်ဖြစ်နေတတ်မှတ်လိုက်ပြီးဖြတ်သိမ်းခဲ့ပါတယ်ဒီလိုဖြတ်သိမ်းတော့ကိုဘိုးဘွားပိုင်မြေဖြစ်တဲ့ပြည်သူတွေခရိုင်တရောင်းမှာအမှုရင်ဆိုင်ပြီးတော့ခရိုင်မှာပြန်နိုင်ခဲ့ပါတယ်အခုပြောင်းပေးဖို့ကြင်ညာတာကလည်းနှွေမာ22နောက်ဆုံးထားဖြတ်သိမ်းပေးဖို့ကိုအမိန့်ထုတ်ပြန်တယ်လို့ပြည်သူတဦးကပြောကြားခဲ့တာလည်းဖြစ်ပါတယ်အဆိုပါရက်ကွက်9ခုအတွင်းအင်ဂျီပေါင်းတောင်းချော်ရှင်နေပြီးတော့လူဦးရေ5000နီးပါးနေထိုင်ကြကြောင်းယခုကဲ့သို့ဘိုးဘွားပိုင်မြေတွေကိုကျူးကျော်များဟုရွှေအတင်းအာရမဖြတ်သိမ်းခိုင်းတဲ့အတွက်ပြည်သူတွေစိတ်ဆင်းရဲပူပန်နေကြကြောင်းသိရ
ပါတယ်။အခုစာချုပ်စာရန်တင်တဲ့လူကိုတရားဆွဲမယ်လို့ပြောတဲ့အရှိဟုမယ်လို့ချင်းချောင်းနေတယ်။အင်ဂျီကတောင်းကျရှိရဲ့အခွက်ထဲမှာသူတွေကနေစရာမရှိအောင်အင်ဂျီမဲ့သွားတော့မှသူတို့ကအမိန့်စာထုတ်ပြီးတော့အတင်းဖြတ်ခိုင်းနေရအကြောင်းပြချက်ကမပေးဘူးလို့ဖြတ်သိမ်းမှုအတွက်အတင်းအာရမပြောဆိုခံနေရကြောင်းသိရပါဗျ။အကြံဖက်စကောင်စီကအာနာသိမ်းပြီးချိန်ကနေစပြီးပြည်သူပိုင်းနေနေအတင်းအာရမဖယ်ရှားခိုင်းခြင်းပူရိုစာနဲ့ထွေဖြစ်စီခြင်းနဲ့ရန်ကုန်မြို့ပေါ်မြို့ကြီးတွေမှာဥပဒေမဲ့ဆက်လက်လှုပ်ဆောင်နေရလဲဖြစ်ပါရဲ့ရှင်။